ကျေးဇူးတင်လိုက်သူကိုကျေးဇူးတင်ရတာမင်္ဂလာတပါဟုတ်ကဲ့ပါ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 အေးလူကြီးမင်းများကတော့ဟုတ်ကဲ့ကိုမုံရဦးလေးခန့်ဟုတ်ကဲ့ဆရာကြီးမုံရဦးလေးခန့်ဟုတ်ပါရဲ့ရှင်နောက်ဦးလာသမီးဆရာလာသမီးဟုတ်ကဲ့ရှင်မြို့မတေကြီးတာဆရာဦးထွန်းခင်ပါပါခင်ဗျာမြို့မတင်တာဟောင်းကြီးပါပဲဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးမုံရဦးလေးခန့်ဟုတ်ပါရဲ့ရှင်Yeah.